Your idol as your boyfriend ဆိုတဲ့အစီအစဉ်လေးကနေပြီးကိုသဘောကျနှစ်သက်တဲ့ idol တွေရဲ့ personality အချစ်ရေးသဘောထားတွေနဲ့သူတို့လိုချင်တဲ့ချစ်သူပုံစံတွေကို Myra ကအားလုံးနဲ့မျှဝေသွားမှာဖြစ်ပါတယ်။ idol တွေရဲ့မွေးနေ့ပေါ်မှာအခြေခံပြီးတော့ Myra ပြောပြပေးသွားမှာဖြစ်လို့လူတစ်ယောက်ရဲ့ personality အချစ်ရေးခံယူချက်တွေဆိုတာမွေးကလေးကပါလာတဲ့နက်ခတ်တွေအပြင်မိသားစုပုံစံပတ်ဝန်းကျင်နဲ့ကျင်လည်တဲ့အတိုင်းဝိုင်းတွေရဲ့လွှမ်းမိုးမှုတွေအများကြီးရှိတာကိုတော့မေ့မထားစေချင်ပါဘူး။ဒီစီဇန်လေးအတွက် Myra ရဲ့ကိုစွမ်းညံစွမ်းအပြင်အချိန်တွေကိုပေးဆက်ပြီးတော့အများကြီးစူးစမ်းအထောက်ထားတာမို့လို့ Myra ရဲ့တွေ့ရှိချက်လေးတွေပြောပြတဲ့အကြောင်းအရာတွေမှာ fan girl လေးတွေသိမထားတဲ့စိတ်ရတဲ့ဖက်ချန်တွေပါလာခဲ့ရင်လည်းချစ်ခင်မှုတွေနဲ့ဒါနားထောင်ပေးကြဖို့ Myra မြတ်တာရက်ခံပါတယ်ရှင်။ Your idol as your boyfriend ဆိုတဲ့အစီအစဉ်လေးမှာပထမဦးဆုံးအနေနဲ့17ရဲ့ member ဝနူးကိုရွေးချယ်ထားပါတယ်။ဝနူးအကြောင်းလေးကိုစပြီးပြောပြမယ်နော်။ဝနူးကလေသူကစိတ်အရန်ထက်တဲ့ထဲမှာပါတယ်ပေါ့နော်သူရဲ့ပုံစံကနူးနူးညံ့ညံ့လေးပေါ့နော်သူ့ပုံစံလေးက soft white လေးလို့ထင်ရပါမယ်တကယ်တမ်းစိတ်အရန်မာပြီးတော့စကားပြောပြတ်တဲ့ထဲမှာပါတယ်သူကသူ့ဘေးနားပတ်လည်အလူတွေကိုပျော်အောင်လုပ်ပေးနိုင်တဲ့ထဲမှာပါတယ်ပျော်အောင်လုပ်ပေးခြင်းတဲ့သူထဲမှာပါတယ်ပေါ့နော်စကားပြောလဲကောင်းတယ်စကားပြောကောင်းတယ်ဆိုတာဘာလဲဆိုတော့ကြတော့ပေါ့နော်တခုခုကိုလူတွေစိတ်ဝင်စားလာအောင်သူပြောတဲ့topic တစ်ခုကိုလူတွေစိတ်ဝင်စားလာအောင်ပြောနိုင်စွမ်းရှိတဲ့သူတွေမှာပါတယ်ပေါ့နော်စိတ်လဲရှည်တယ်စိတ်ခံစားမှုအားကောင်းတဲ့သူတွေမှာလည်းပါတယ်ပေါ့သူ့ဘေးနားမှာရှိနေရင်လူတွေကနှွေးထွေးတယ်စိတ်လုံခြုံမှုရှိတယ်လို့ခံစားရတဲ့ခံစားချက်ကိုရလိမ့်မယ်ပေါ့နော်အဲ့ဒါမျိုးလေးတွေ့ရပါတယ်ပြီးတော့စကားပြောပြီဆိုရင်သူကတစ်ဖက်သားကိုကောင်းတဲ့ positive energy မျိုးနဲ့လွှမ်းမိုးနိုင်တာမျိုးတွေ့ရတယ်တခုပဲဒေါသထွက်ရင်တော့အတန်အရန်ကျေလာတတ်တဲ့ထဲမှာပါတယ်ပေါ့နော်ဝနူးကအဲ့လိုအရန်ဥဆောင်အရွယ်ပြုတ်ကျင်တဲ့သူတွေမှာပါတယ်ကြာရနေရမှာသူကတာဝန်ကောင်းကောင်းယူချင်တဲ့သူမျိုးတာဝန်ကောင်းကောင်းယူတတ်တဲ့သူမျိုးတွေမှာပါတယ်ပေါ့နော်သူကမညီမျှတာတွေကိုမကြိုက်ဘူးတယောက်နဲ့တယောက်ကိုတန်းတူညီမျှဆက်ဆံတာကိုကြိုက်တယ်ပြီးတော့သူပေးသလောက်လည်းသူပြန်ရချင်တယ်ပေါ့ဘယ်လိုမျိုးလဲဆိုတော့ကြတော့ဥပမာသူက positive energy လိုချင်တယ်ဆိုရင်သူကအဲ့ဒီလူတွေနဲ့ဆက်ဆံတဲ့အခါမှာ positive energy နဲ့ဆက်ဆံပေးတဲ့သူမျိုးဖြစ်တယ်ပြောချင်တာကသူလိုချင်တဲ့အရာတွေကိုသူကသူများတွေကိုအရင်ဆုံးပေးတာပေါ့နော်အဲ့တော့သူကကောင်းနေရသားနဲ့မှသူကိုယ်တိုင်ကလည်းအကောင်း positive နဲ့ဆက်ဆံနေရသားနဲ့မှသူ့ကိုလာရိုင်းနေဆိုတော့နည်းနည်းမှမကြိုက်ဘူးနည်းနည်းမှသီးမခံဘူးပေါ့အဲ့လိုလူမျိုးတွေမှာပါတယ်ပေါ့နော်သူ့မှာလည်းဘယ်လိုမျိုးလဲဆိုတော့ဝန်နူးမှာကတရားမျှတခြင်းစိတ်နဲ့လွှမ်းမိုးချုပ်ကိုင်တဲ့စိတ်ကရောထွေးနေတဲ့သူမျိုးလို့ပြောလို့ရတယ်ဘယ်လိုမျိုးလဲဆိုတော့သူ့ပေါ်ကောင်းစေခြင်းရင်သူကအရင်စပြီးတော့ကောင်းကောင်းဆက်ဆံပေးတယ်ဆိုတာမျိုးကမျှတတယ်လို့တော့ပြောလို့ရပါမယ်တချို့အနေအထားတွေမှာက manipulate လုပ်ဖို့အတွက်သုံးတာမျိုးလည်းရှိတယ်ပေါ့နော်အဲ့ဒါမျိုးလေးတော့တွေ့ရတယ်နောက်တစ်ခုကကြဝန်တို့အတွက်သူ့အတွက်မကောင်းတဲ့အချက်ကလူရောကသက်စာဖောက်တာမျိုးခံရတာမျိုးလေးတွေရှိတတ်တယ်ပေါ့နော်ဝန်တို့ရဲ့ကံကဘယ်လိုမျိုးလဲဆိုတော့ကြတော့ခုနကတော့ပြောတဲ့အထက်မှာပါတယ်ဝန်တို့ဒီ manipulate လုပ်ဖို့အတွက်သုံးတတ်တဲ့သုံးတတ်တယ်ဆိုတဲ့ဟာမျိုးလေးပါတယ်ပေါ့နော်အဲ့တော့သူ့ရဲ့ကံကဘယ်လိုမျိုးလဲဆိုတာသူကအရာရာအားလုံးကို control လုပ်ဖို့ကြိုးစားလေလေသူ့ရဲ့ under control အောက်မှာထားဖို့ကြိုးစားလေလေအဲ့ဒီသူဖြစ်ချင်တဲ့အရာတွေသူတိဆောက်ခဲ့တဲ့အရာတွေအပြတ်စီးပြီးတော့သူမျောလင့်ထားတာရဲ့ဇောက်ထိုးဖြစ်သွားလေလေပဲအဲ့တော့တချို့အရာတွေကိုလက်ကိုလုံးနိုင်ရမယ်တချို့အရာတွေကရေလိုက်ငားလိုက်နဲ့ go with the flow ပဲပေါ့နော်အဲ့လိုမျိုးသွားနိုင်ဖို့အတွက်လိုအပ်တယ်ပေါ့နော်သူ့ကိုကွာလုံးဝ soft voice လေးအနေနဲ့ပဲနေပါဆိုတဲ့သဘောမျိုးဖြစ်မယ်ထင်တယ်သူ့စိတ်ပိုင်းဆိုင်ရာကဘလောက်ပဲပြင်းပြကန်တရားကသူ့ကိုအေးအေးဆေးဆေးလေးထားတာမျိုးပေါ့အရန်စူးစမ်းအရန် control လုပ်အရန် manipulate လုပ်ပြီးဆိုတာ ਨੇ အဲ့ကိစ္စကပျက်စီးတာများတယ်သူလွတ်ချလိုက်မှပြန်ပြီးအဆင်ပြေသွားတာများတယ်အဲ့လိုမျိုးလေးတွေရှိတတ်တယ်ပေါ့နော်အခုနားထောင်နေရတာက Myra Moonshine Channel ကနေပြီးတော့ Your Idol as Your Boyfriend ဆိုတဲ့ program လေးကိုနားထောင်နေရတာဖြစ်ပါတယ်ရှင်။ Okay ဝန်တို့ရဲ့အခြေရေးနဲ့ပတ်သက်ပြီးဆက်သွားရအောင်။အခြေရေးနဲ့ပတ်သက်ရင်တော့သူက out of action ခေါ်ပါလား။လက်တွေ့ဆန္ဒမျိုးကြိုက်တယ်။ပါဇက်နဲ့ချစ်တယ်တဖွာဖွာပြောနေတာအထက်သူ့ကိုတယောက်တည်းအထီးကျန်တယ်လို့မခံစားအောင်ထားနိုင်တဲ့သူမျိုးစိတ်လုံခြုံမှုပေးနိုင်တဲ့သူမျိုးကိုသဘောကျတယ်ပေါ့နော်။အပြောတစ်မျိုးအလုပ်တစ်မျိုးတွေကိုသူကမကြိုက်တတ်ဘူး။တခါတလေတော့လည်းဘယ်လိုမျိုးလဲဆိုတော့အခြေရေးမှာစိတ်ထဲမှာရှိတဲ့သူကိုလက်ကိုမလုံနိုင်တာမျိုးပြန်မလာတော့တဲ့သူကိုစောင့်ဆိုင်နေတာမျိုးလည်းရှိတတ်တယ်။ပြောချင်တာက move for move ခတ်တဲ့ထဲမှာပါတယ်လို့ပြောချင်တာပေါ့နော်။နောက်တစ်ခုကကျတော့ဗာလဲဆိုတော့ possessive အရန်ဖြစ်တာ။သူ့အပိုင်လို့သတ်မှတ်ထားရင်ဘယ်သူထိတာမှမကြိုက်ဘူး။ပြီးတော့
သူ့အပေါ်မှာသစ္စာရှိနေတာမျိုးကိုသဘောကျတယ်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ကြတော့ possessive ဖြစ်တဲ့အပြင်သူကဘယ်လိုပြောသစ္စာရှိနေတာကိုကြိုက်တယ်ဆိုတဲ့သဘောမှာ तू ကတော့သစ္စာရှိချင်မှရှိလိမ့်မယ်ရှိချင်မှရှိလိမ့်မယ်ဆိုတော့ तू ဖောက်ပြန်မယ်လို့ပြောတာပေါ့ तू ကစိတ်မကစားဘဲနဲ့နေနိုင်ချင်မှနေနိုင်လိမ့်မယ်तू ကတော့တခြားလူတွေနဲ့အဲ့လိုမျိုးပေါ့နော်အဲ့လို easily လည်းလှုပ်ချင်လုံနေမယ်ဒါပေမဲ့သူ့ကိုသဘောကျတဲ့သူ तू ကလွဲပြီးတော့ဘသူ့ကိုမှမကြည့်ရအရင် possessive ဖြစ်တယ်အဲ့လိုမျိုးလေးရှိရပေါ့နော်နောက်တစ်ခုကကြတော့အခြေရင်းနဲ့ပတ်သက်ပြီးတော့အမြဲနှစ်ခွရှင်ရွေးရတာမျိုးကြုံတတ်တယ်နှစ်မျိုးနှစ်ခွဆုံးဖြတ်ရတာမျိုးတွေရှိလိမ့်မယ်ပေါ့နော်ဘယ်လိုပြောရမလဲလူတစ်ယောက်နဲ့တစ်ယောက်ရှင်ရွေးရတာမျိုးအခြေအနေနှစ်ခုမှာရှင်ရွေးရတာမျိုးအဲ့ဒါမျိုးလေးတွေကြုံတတ်တယ်ပေါ့သူလိုချင်တဲ့သူကတော့ခရီးထွက်ရတာကြိုက်တဲ့သူအကောင်းမြင်တတ်ပြီးတော့ပျော်ပျော်နေတဲ့သူမျိုးကိုသဘောကျတာတွေ့ရတယ်နောက်တစ်ခုကကြတော့အဲ့လို brain sexy ခေါ်ပါလားအသိဉာဏ်နဲ့ပြည့်စုံတဲ့သူမျိုး IQ မြင့်တဲ့သူမျိုးပေါ့နော်အဲ့လိုမျိုးမပိန်းတဲ့သူမျိုးအဲ့ဒါမျိုးလေးတွေကိုတော့ဝန်နူးကသဘောကျတဲ့အထက်မှာပါပါတယ်တဲ့ Okay ဒါလေးကတော့ want to as your boyfriend ပေါ့နော်အားလုံးသဘောကျချင်တဲ့လိမ့်မယ်လို့မျှော်လင့်ပါတယ်ကိုနှစ်သက်တဲ့ idol နဲ့ပတ်သက်ပြီးတော့ဒီလိုအကြောင်းအရာလေးတွေနားထောင်ချင်နေဆိုရင်တော့ comment section မှာမှန်ခဲ့ပြီးတော့ request လုပ်လို့ရပါတယ်နော် comment အများကြီးရတဲ့ idol ကိုမှာစူးစမ်းပြီးကြည့်ပေးပါမယ်ဒီ season လေးကိုသဘောကျတယ်ဆိုရင် video လေးကို like ပေးခဲ့လို့ရပါတယ်နောက်လည်းဒီလိုစိတ်ဝင်စားစရာလေးတွေသိနိုင်ဖို့ Mara ရဲ့ channel လေးကို subscribe လုပ်ခဲ့ပေးကြပါအောင်နော်နောက်ထပ်ဘယ် idol က your boyfriend ဖြစ်မလဲဆိုတာလေးကိုလည်းစောင့်မျှော်ပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တတာ